ีเซตากันในไงยี่มาปาวินปัตเตมุเนี่ยปัตเตยปุ่มุเนี่ยมีจังหวะตีจังมาเลยขมิ้นดีชาวเซนนักพูนเนี่ยจังหวะเซตากันอนาซาไปเนี่ยได้ยังในซาบีเลยจังหวะไหนอานาเชนเซนเอาหัวตัวตัวขังไรอะไรแบบนี้เซตากันของสองเนี่ยกูรู้ว่าได้มีอยู่เจตินียาเลยแต่ได้มีจังหวะเจ้าแม่เนี่ยกับเวียเลยรู้จักเวียยี่ตัวมาหัวกับเวียเศร้าเศร้าเนี่ยเดี๋ยวมีสักกะลงละลาดิตองมีเหรอเว้ยไดมีโชกได้มีเหรอตรุโกโจซีวาเว้ยตรุอานาติเมโหด้วยอะต้องฉะละไกดาบ่อမျိုးบาดาตาธนาโอกาเวซ่องช่องนี่เลยสุบิ๊ดทีโลสักกะลงนี่เนี่ยเว้ยตรุแท้งชุบนี่ไกดาบ่ตะแกเสยแห่อ่ำแน่บ่ทีตรุอโจซีวาโหโลลาเลยสุยอะคูดีนี่ดีฉีนี่ขึ้นละมาหมอบ่เนาะเสร็จกะกองตองนี่ပြောได้สกาดิโหยงจีได้อะยาสิกาบลาหลอกยากายนูหลอกชื่อเด้ทินแลขะมะเด็กกองหลองเนี่ยดิสกาบ่เนาะดาไก่น้องเนี่ยပြောมาส่วนเลยดิ80ยาไก่น้องรอบที่โดดางารู้ว่าโดดาวเยยต้องมาโกาวเวซ่องช่องนี่ดางารู้มาไม่ရှင်ใต้มีปูกวยตัวတော့มั้ยอမျိုးบาดาตาธนาโหงารู้เวกาวเวซ่องช่องนี่เลยสู้เลยอตวยမျိုးดิตลอดๆเนี่ยก็ยองจีနေจ้าเลยเหมือนจนเทนนะครับดาก็တော့ดิจนเทนนะครับดิ DSC รู้ว่าตัดแต่เฉยมาดิจนเรารู้เลยอ่ะยังเงยเหวเนี่ยอเนทาบ่เนาะအဲ့လိုအချိန်မျိုးမှာ brain wash လောက်ခံလိုက်ရတယ်လို့ပဲကျွန်တော်ထင်တယ်ဗျ။တသွေးတသန်သမိတ်ကိုအထက်လူကြီးပြောတဲ့စကားဆိုရင်အမှန်ဒီလိုမျိုးတွေဖြစ်သွားတယ်လို့ကျွန်တော်ထင်တယ်ဗျ။လက်ရှိဒီစက်တပ်ခေါင်းဆောင်တွေကတော်လိုင်းအင်အားစုတွေပေါ့နော်ဒီမိုကရေစီအင်အားစုတွေအပေါ်မှာသွေးခွဲမှုတွေလုပ်နေတယ်ဆိုပြီးပြောကြဆိုကြတယ်ပုံမှန်အဲ့ဒါဘယ်လိုမြင်လဲ။သွေးခွဲတာတော့လုံးမှာပဲဗျာဒါအရင်တော့ကလည်းသူတို့လုပ်ခဲ့တဲ့နေလမ်းပဲဆိုတော့ပြည်သူချင်းချင်းရန်တိုက်ပေးတာတို့တော်လိုက်အင်အားစုတွေကြားထဲမှာလည်းအချင်းချင်းပြိုကွဲအောင်တရှိုးတလန်နေထည့်ပြီးတော့ပြိုခွဲတာတို့ပြဲမှပေးတာတို့တွေးခွဲတက်ရှူတာတော့လုံးမှာပါပဲလက်ရှိမြန်မာစစ်တပ်နဲ့အခုဒီ PDF တပ်ဖွဲ့တွေ EAO တွေရဲ့တိုက်ခိုက်ဆွမ်းအားတွေအဲ့လိုရှင်းပြီးတဲ့ဆိုရင်ပုံမှန်ဘယ်လိုများသုံးသပ်မလဲဗျလက်ရှိနှစ်ဖက်အာသာကျဲအာနယ်ကျဲတွေပေါ့နော်စစ်တပ်ဆိုတာကတော့ကျွန်တော်တို့ဒီအားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ဟိုပါပေါ့စစ်ပေါင်းများဆိုတာကျွန်တော်တို့ကတိစောက်ထားပြီးတော့တောင်းတင်းခိုင်မှသူလက်နဲ့အင်အားလဲကောင်းကောင်းတက်ဆင်ထားနိုင်တယ်။ Change shop command ပေါ့နော်။အားမျိုးတွေလည်းသူကရန်ကောင်းပြီးတော့တသွေးတသန်သမိန်ပေါ့ဒီလိုမျိုးတိဆောက်ထားတော့ဒီအာနာရှင်ရဘောဒီစစ်တပ်ကိုသူတို့လို့သူတို့အတုံးချနိုင်တဲ့အနေထားပေါ့ဗျာ။ဒါကတော့သူတို့ရဲ့အားသာချက်ပေါ့။ဒါပေမဲ့ကျွန်တော်တို့တစ်ဖက်ကပြန်ကြည့်ရင်ဒီခေါင်းဆောင်တွေရပေါ့နော်။သူလက်အောင်ငယ်သားတွေရဲ့အခွင့်အရေးတွေရပိုင်ခွင့်တွေဒါတွေကိုသူတို့တိတ်ပြီးတော့မကြည့်ဘူးပေါ့ဗျာ။သူတို့အကျိုးစီးပွားပဲခြေတန်းတင်ပြီးတော့ဒီစစ်တပ်ကိုအတုံးချလဲရအောင်ไอ้ขาจ๋าတော့ဒီသူတို့လောက်ရက်ဒီသူတို့ခေါင်းဆောင်မှုတွေလက်မခံရင်တော့လည်းအနေထားလည်းဒါကတော့သူတို့ရဲ့အားနဲ့ချက်တွေဖြစ်လာတာပေါ့ဗျဒီကျွန်တော်တို့တက်တယ်ဆိုရင်လည်းသူတို့အခုဆိုရင်အရင်နဲ့မတူဘူးပေါ့ဒီနှစ်ပတ်အောင်စစ်စင်တာဝန်တွေသူတို့လောက်ရတဲ့အချိန်မှာတော်တော်လေးလည်းသူတို့ခေကုံလက်ပန်းကြနေကြအဲ့တော့တက်ပန်းနေပြီပေါ့ဗျာဒီပြည်သူတရလုံးရတဲ့အခုချိန်မှာသက္ကဆာကိုသူကရောရှာမုန်းတီးပြီးတော့ဘလို့မှမေတ္တာမရှိတော့တဲ့ဆိုတဲ့ဟာကတော့အဆိုးရဆုံးသူတို့ရဲ့အားနဲ့ချက်ပဲပေါ့အဲ့တော့အခုချိန်မှာဒေတာပစ်ကူပိုင်လဲပါမပိုင်လဲသူတို့ကလက်နက်ကြီးပစ်ကူတွေနဲ့တော်လိုင်းအင်အားစုတွေကိုသူတို့ကချိန်မုံနေတဲ့အနေအထားဖြစ်နေတာပဲအဲ့လိုမှမပအောင်ဆိုရင်ထိခိုက်အကြဆုံးများနေတဲ့အနေအထားတွေဖြစ်နေဒီမိုကရေစီအင်အားစုတွေဘက်ကအခုချိန်မှာဒီစစ်ကောင်စီတက်တည်တက်တော့စိတ်သက်ကတော့တာလွန်လာတော့ကျွန်တော်တွေ့တယ်ပေါ့နော်အဲလက်နက်ကတော့သူတို့မှအလိုတလောက်မရနိုင်ဘူးပေါ့နော်လက်ရှိမြန်မာပြည်သူတွေရဲ့ຫນွေဦးတော်လိုင်းရေးပေါ်ပုံမှုကြီးဘယ်လိုမြင်ပါသလဲခင်ဗျာဒီနေရူတော်လည်းကျွန်တော်အမြင်ပြောရမယ်ပေါ့နော်ဒီအာနာရှင်စနစ်ကိုစန့်ကျင်လို့ဘို့အတွက်ဒီပြည်သူရဲ့စိတ်သက်ခွန်အားတွေကြောင့်ပေါ်ပေါက်လာတာလို့ပဲကျွန်တော်ကမြင်တယ်ဗျအခုဆိုရင်ဒီနေရူတော်လည်းပြည်သူရဲ့အားပေးထောက်ခံမှုနဲ့တစ်နှစ်ကျော်လာပြီပြည်သူတွေအားလုံးဒီလိုစုစုစည်စည်ညီညွတ်ညွတ်နဲ့ခုလိုပဲဆက်သွားဖို့လိုတယ်လို့ကျွန်တော်ကတော့ထင်တယ်ပေါ့နော်ဒီ change shop command ကောင်းကောင်းလည်းတည်ဆောက်နိုင်ရမယ်စနစ်တကျဒီလိုညီညွတ်နဲ့ဆက်သွားမယ်ဆိုရင်တော့ဒီနေရူတော်လည်းအောင်မြင်မှုမဝေးတော့ဘူးလို့ကျွန်တော်ကတော့ယုံကြည်ပါတယ်။ဘုံမူရောဒီຫນွေဥတော်လာရင်မှာဘယ်လိုဆက်လက်ပြီးပါဝင်ဖို့ဆုံးဖြတ်ထားပါသလဲခင်ဗျာ။ကျွန်တော်အနေနဲ့ပြည်သူရဲ့လိုလားတဲ့ဆန္ဒတွေကိုဖြစ်မြောက်စေခြင်းလို့ပဲကျွန်တော်ပြည်သူဘက်ကိုယက်တည်ခဲ့တာ။ဒီအတွက်လည်းဒီပြည်သူတွေကြားထဲရပဲပေါ်ပေါက်လာတဲ့ဒီຫນွေဥတော်လာရင်အောင်မြင်မှုတော့ကိုကျွန်တော်တတ်နိုင်တဲ့နေလန်းပေါင်းဆောင်ကနေပြီးတော့ကျွန်တော်တစ်ခါတစ်လမ်းအနေကူညီပေးလို့ကျွန်တော်လည်းဆုံးဖြတ်ထားပါတယ်။အဲ့တော့ကျွန်တော်လက်ရှိမှာအာနာရှင်စနစ်ကိုမြန်မာပြည်ကနေဖယ်ရှားဖို့ဆိုရင်ဘယ်လိုနည်းလမ်းအကောင်ဆုံးဖြစ်မလဲအာနာတိန်ဖြစ်စဉ်အတော့မှာပေါ်ပေါက်လာတဲ့ဒီမျိုးဥတော်လည်းအာနာရှင်စနစ်ကိုသူတို့ဖယ်ရှားဖို့အတွက်ပြည်သူတွေနဲ့စူးစမ်းတဲ့တော်လည်းတစ်ခုပဲပေါ့နော်
ดีตัวเลยอ่ะมีตัวให้เนาะอาณาเขตสนิทกันจันทรุดีเนี่ยมาในงานนี้หมดแต่ว่ามีประมาณว่าช่วงนี้ตัวไหนแม่แรงสาสุดละจันทร์ว่าเรายงจีว่าดีอาณาเขตสนิทช่วงนี้มูสุดละเลยอาณามาจับมาเด็กกูเจนสาเดียสีเดียวเนาะกูเจนตีขาสองเท่งเนี่ยรู้คนอยู่อะไรท่าเลยดีก้าวสองมือดีแม่ขอทับหูเลยรู้เลยรู้จันทร์ว่าเท่งเลยจ้ะดีอาณาเขตสนิทดีเพชรชาวตัวส่วนดีปีตุลีนี่เนี่ยเลยดีรู้อาณาหูขี้เดียวอาณาเขตมาลงไปบีโรดูเร็วควายจะเสียแสนนะดูรู้เนี่ยเส้นดีคนยิ่งไปไหมดูรู้เนี่ยเส้นไม่ดีคนยิ่งไม่ไปดีรู้มีวุฒิที่เด่นหน้ามาที่ดูเรียเลยตายไปแล้วคนรู้กันพิเศษเนี่ยดูมีวุฒิที่รู้ไม่ยากอย่างแต่ดีรู้มีวุฒิเราอยากได้อะไรแต่จันทร์รู้อาณาเขตสนิทแต่สู้ชีวิตไม่เข้าบ้านดีรู้จันทร์เจนเลยไอ้เราที่ดูเรียโบราณเลยที่อาณาเขตแต่เลือดใหญ่สู้เร็วโบราณเลยสั่งจีฮามีโคบะวันจีมาเลยแล้วมันขันเต็มรู้จันทร์เจนเลยดีรู้ว่าไอ้มีรู้ดูได้จากมาเป็นจันทร์รู้ที่อาณาเขตสนิทกูอันนี้เป็นเพชรอะไรมาลูกจันทร์เทมาเลยผมวิปัญญาจันทร์เนี่ยสัตว์มีแมงกันดูดีอะไรกูน่าเสียงแก่ระวังขมยาตัดยาหน้าส่งไปมารอเดียวรัสเซียเนี่ยมีมาสแตย์สั่งยี่ยูเครนจู่โจมเสียหน่วยอุดรนายเอามีเยอะด้วยผมวิปัญญาจันทร์เนี่ยจิตดูดีกูปัญญาจัดดูน่าเสียงมาพิบาร์เลยจันทร์ขึ้นมาสบักขมยาวัชนาดีสิกาเต็มพิอะไรไปเลย